င်္ဂလာပါရှင်ဒီနေ့မီဒီယာကွန်ရဲ့ Novo Media Group ရဲ့ Podcast Assistant ကနေကျဆူပါတယ်ဒီ Assistant ကတော့တိုင်းဒေသတွေတွေထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့ဒီတင်တွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါတယ် Novo Media Group ရဲ့ Podcast Tolling Chat တို့တရနာစနေတယ်လို့ကြောင်းလောက်လောက်ချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါတယ်ကျွန်မကနူနူပါဒီနေ့မှာတင်ဆက်ပေးမယ့်တဲ့တင်တွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ TNLA နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဆက်လက်ဖြစ်ပွားနေပါတယ်။ KNU တမဟာကျုံညောင်လေးပင်ခရိုင်မှာစစ်ကောင်စီတပ်ကစစ်ကြောင်းချိုးလာတဲ့အတွက်ထွက်ပြေးတင်းရှောင်နေရတဲ့စစ်ပေးရှောင်1600နီးပါးအတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်။ COVID ရောဂါဖြစ်ပွားပြီးချိန်ကနေ3နှစ်ကျော်ကြာရန်နာထားတဲ့ဝါမြချိုးရောင်းချမှုကိုလိုက်စားအညီအစစ်ရှောင်ပြည်သူတွေကပြန်လည်လုကင်နေကြပေမဲ့ဈေးကောင်းမရဘူးလို့ပြောပါတယ်။တည်တင်ပေပုတ်ချက်ချင်းမှာတော့စစ်ကောင်စီကိုနိုင်ငံတကာဆက်လက်ဖိတ်ကြားပြီးအရေးယူပိတ်ဆို့မှုတွေကိုပြင်းပြင်းထန်ထန်ဆက်လက်လှုပ်ဆောင်ပေးကြဖို့ NUG ရဲ့တမတာကနိုင်ငံတကာကိုတိုက်တွန်းလိုက်ပါတယ်။အခုတော့တည်တင်တွေကိုကျမနဲ့အတူကိုစောပေးရတက်ဆက်သွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်နဲ့မိုးကုတ်မြို့နယ်တို့မှာစစ်တပ်နဲ့တအမ်းမျိုးသားလူမျိုးရေးတပ်မတော် PSLF TNLA တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ဇူလိုင်လ23ရက်နေ့ကတည်းကဖြစ်ပွားခဲ့တဲ့တိုက်ပွဲဟာရက်တန့်သွားတာမျိုးမရှိဘဲစက်တင်ဘာလ18ရက်နေ့အထိဆက်လက်ဖြစ်ပွားနေတယ်လို့ PSLF TNLA ကစက်တင်ဘာလ18ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။စက်တင်ဘာလ18ရက်နေ့ကမိုးကုတ်မြို့နယ်အောက်ညောင်ကုန်းရွာကနေတန်တမတော် TNLA ရှိရဘက်ကိုစစ်ကောင်စီတပ်ကထိုးစစ်ဆင်လာတဲ့အတွက်မနေ့9နိုင်ရီကနေ17နိုင်ရီတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒါအပြင်မူဆယ်မြို့နယ်မှာလည်းစက်တင်ဘာလ18ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တဲ့ဟိုပေါ်ချေရွာနီးကိုစစ်ကောင်စီတပ်နဲ့ပြည်သူ့စစ်အဖွဲ့တွေကခြေကုပ်ယူဖို့ထပ်မံထိုးစစ်ဆင်လာတဲ့အတွက်စက်တင်ဘာလ18ရက်နေ့နေ့လယ်3နိုင်ရီခွဲကနေညနေ9နိုင်ရီထိဟိုပေါ်ချေရွာနီးမှာတိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းထိခိုက်သေးဆုံးတဲ့အခြေအနေကိုတော့အသေးစိတ်မသိရသေးဘူးလို့ PSLF TNLA ကပြောပါရယ်တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကလွယ်ကျယ်လောက်တက်စကန်ကနေဟိုပေါ်နာထမ်းလွယ်ပက်မန်ကင်ရွာအနီးကိုလက်နက်ကြီး63ကျင်ပစ်ခတ်ခဲ့တဲ့အပြင်105မိုင်တက်စကန်ကလည်းတိုက်ပွဲဖြစ်ပွားရာနေရာနဲ့နမ်ကက်ရွာအနီးကိုလက်နက်ကြီး6ကျင်ပစ်ခတ်ခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီတပ်နဲ့ PSLF TNLA တို့ကြားဇူလိုင်လ23ရက်နေ့ကနေစက်တင်ဘာလ18ရက်နေ့အထိတိုက်ပွဲပေါင်း45ကြိမ်ဖြစ်ပွားခဲ့တယ်လို့ PSLF TNLA ကပြောပါတယ်။ကီယင်မျိုးသားစီယုံကင်ရွတမဟာတုံညောင်လေးပင်ခရိုင်မုံမျိုးနေမှာစစ်ကောင်စီတပ်ကစစ်ကြောင်းချိုးဝင်ရောက်လာတဲ့အတွက်ချက်ပြေးတင်းရှောင်နေရတဲ့ဒေသခံ1600နီးပါးဟာအရေးပေါ်အကူအညီလိုအပ်နေတယ်လို့ KNU ကပြောပါတယ်။ပြီးခဲ့တဲ့ကြာတာပတင်းနေ့ကစစ်ကောင်စစ်တပ်ဟာမုံမြူနေခြေကငွေချွေစုပ်ကျေးရွာတွေထဲကိုစစ်ကြောင်းချုပ်ဝင်ရောက်လာပြီးကျေးရွာအတွင်းကဒေသခံ3ယောက်ကိုဖမ်းဆီးခေါ်ဆောင်ကြွားတဲ့အပြင်နေအိမ်12လုံးကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။ကြာပြင်ဒေသခံ1600နီးပါးလေးထွက်ပြေးသိမ်းရှောင်နေရတယ်လို့ KNU ရဲ့စက်တင်ဘာလ18ရက်နေ့ကထုတ်ပြန်ချက်ချင်းမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကငထွေစုပ်ကျေးရွာနဲ့မြေရည်ကျေးရွာချင်းကိုစစ်ကြောင်းချုပ်ဝင်ရောက်လာပြီးတပ်ဆွေချတဲ့အတွက်ရေလေးခရင်ရွာနဲ့ရေလေးပမာရွာကအင်ဂျင်စုစုပေါင်း192လုံးရှိလူဦးရေစုစုပေါင်း1534ဦးဟာအသက်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေရတယ်လို့ရမျိုးရွာနဲ့တမောမရွာရှိနောက်ထပ်အင်ဂျင်12လုံးကလူဦးရေစုစုပေါင်း80ဟာလေးရေဘေးအန္တရာယ်ကိုလည်းရင်ဆိုင်နေရတယ်လို့ဆိုပါတယ်ထွက်ပြေးသိမ်းရှောင်နေရတဲ့ဒေတာခံ1600နီးပါးအပြင်ရေဘေးတင့်ပြေတူအယောက်80ကျော်အတွက်လေအကူအညီလိုအပ်နေပြီးလက်ရှိမှာရိတ်ခအမိုးအကာဆေးဝါးနဲ့အပိပကအကူအညီတွေလည်းအရေးပေါ်လိုအပ်နေတယ်လို့ KNU ကဆိုပါတယ်။ COVID-19 ရောဂါဖြစ်ပွားခြင်းကနေ3နှစ်ကျော်ကြာရန်နာထားတဲ့ဝင်မြေချိုးရောင်းချမှုကိုလိုင်စာနီးမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေကပြန်လည်လုကင်နေကြပြီမဲ့ဈေးကောင်းမရဘူးလို့ပြောပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KO ထင်းချိုးရဒေသဖြစ်တဲ့လိုင်စာမြို့အနီးရှိမကားရဲ့စစ်ဘေးရှောင်ကစစ်ဘေးရှောင်ပြည်သူတွေဟာမိသားစုစာဝတ်နေရေးအတွက်တရုတ်နိုင်ငံဘက်ကိုရာသီပေါ်ဝမျက်ချိုရောင်းချကြပေမဲ့လည်းအခုနေ့မှဈေးကောင်းမရဘူးလို့ပြောပါရယ်အရင်ကဝမျက်1ကီလိုကိုတရုတ်ငွေ 1.5 ရွမ်ရပေမဲ့အခုနေ့မှာတော့1ကီလိုကို 1.3 ရွမ်သာရတယ်လို့စစ်ဘေးရှောင်တွေကဆိုပါရယ်ဝမျက်ကိုနေ့စဉ်ဇူလိုင်လကနေအောက်တိုဘာလအထိရှာကြတယ်လို့ဆိုပါရယ်မိုးတွင်းကာလဖြစ်တဲ့အတွက်ဝမျက်ရှာရမှာလန်ခီအခက်ခဲတွေရှိတာအနီးနားမှာရှိတဲ့ဝမျက်ရှာပါလာတာအပြင်ဝမျက်ရောင်းချရမှာလည်းဈေးကောင်းမရတဲ့အတွက်စိတ်ပြက်ရတယ်လို့စစ်ဘေးရှောင်တွေကပြောပါရယ်
COVID-19 ကပ်ရောဂါဖြစ်ပွားခြင်းကစပြီးကျောင်းမြေမှာနယ်စပ်ကဂိတ်တွေပိတ်သွားခဲ့တယ်လို့ကျောင်းနိုင်ငံဘက်ကမျက်ရောင်းချမှုကလည်းရပ်တက်သွားခဲ့ပါတယ်။တောင်နေ့ကျော်အကြံအထောက်၂၃ခုနှစ်မှာတော့နယ်စပ်ဂိတ်တွေပြန်လည်ဖွင့်လာတဲ့အတွက်ရာသီပတ်ဝင်မြေဝယ်ယူမှုကလည်းပြန်လည်စတင်လာခဲ့တာဖြစ်ပါတယ်။ အခုရတဲ့တင်ပေးဖို့ချက်ကိုကြားကြရမှာပါနိုင်ငံတကာအနေနဲ့အစံဖက်စီအုပ်စုကိုဆက်လက်ဖေးကြီးချပြီးပေးဆိုအရေးယူမှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်ပေးဖို့အပြင်စစ်တပ်ရဲ့လူအခွင့်အရေးချူပေါက်ကြတွေကိုခံနေရတဲ့မြန်မာပြည်သူတွေကိုကူညီချင်အပြင်ကမ္ဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတည်တည်ပြတ်ကြရမှာဖြစ်တယ်လို့ NUG ရဲ့သမ္မတဒူဝါလီရှိလာကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့ကိုစိုးဘွေးရတင်ဆက်ထားပါရှင် ပြည်သူ့ကုကံတော်လန့်စေ့ကျင်းညာခြင်းနေ့ပြည့်နိုင်ငံတော်အခြေပြမိကူမှာအန်ယူဂျီယာယီသမ္မတကအခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။နိုင်ငံတကာကထိရောက်စွာကူညီရင်းလူထုထိခိုက်မှုနေပြီးတော့အွန်ပွဲအမြန်ရရှိမှာဖြစ်ပါတယ်။တစ်ဖက်မှာစစ်ကောင်စီအတွက်ငွေကြေးစီစဉ်မှုတွေအလုံးကိုဖြတ်တောက်ပြီးလက်နက်ခေယံနဲ့လေယာဉ်စီဝေယူမှုတွေကိုပြင်းပြင်းထန်ထန်ပိတ်ဆို့ကန့်သတ်ဖို့တော
စီကိုအတိမတ်မပြုတ်ပဲဆက်လက်ဖေးကျင်ထားပြီးဒီကနေ့ကဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတက်တဲ့ပြချရမှာဖြစ်ပါတယ်ဆီယနာသင်္ကြန်ကစပြီးအခုနှစ်ဩဂုတ်လအထိရရှိထားတဲ့အချက်လက်တွေအရစစ်ကောင်စီတပ်ရဲ့စစ်ရေးပြင်မဲ့အရက်သားပြင်မဲ့မခွဲခြားပဲအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူ 4023 ယောက်သေဆုံးခဲ့ရတဲ့အပြင်လူနေအိမ်ဘာသာရေးအဆောက်အုံတွေကိုလည်းလေကြောင်းတိုက်ခိုက်မှုပေါင်း 1400 ကျော်ပြုလုပ်ခဲ့တယ်လို့ NUG ကဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ကလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ဆေးရဆွေးမှုတွေကိုပြန်ပြောင်းကြကြကျူးလွန်နေပြီးအပြစ်ပေးအရေးယူတာတွေကနေကင်းလွန်နေတဲ့အတွက်အပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအနေနဲ့ကူညီလှုပ်ဆောင်ပေးဖို့လိုတယ်လို့ NUG ကပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုခံနေရတဲ့မြန်မာပြည်သူတွေကိုကူညီရမှာလဲအချမ်းမဲ့စစ်တပ်နဲ့ပူးပေါင်းလှုပ်ဆောင်တာတွေကိုရပ်တန့်ပြီးဓာတ်ရိုက်ကူညီပံ့ပိုးနိုင်မဲ့နည်းလမ်းတွေကိုရှာဖွေဖို့ NUG ယာယီသမ္မတကတိုက်တွန်းထားပါတယ်အချမ်းမဲ့စစ်ကောင်စီကစစ်ဘက်အရဘက်ခွဲခြားမှုမရှိပြစ်ခတ်တိုက်ခိုက်မှုကြောင့်နေရွတ်ထွက်ပြေးနေရတဲ့ဒုက္ခတွေတွေနဲ့စစ်ဘဲရှောင်တွေဒုက္ခတွေစခန်းတွေကရိုဟင်ဂျာပြည်သူတွေမုခမုန်တိုင်းတန်တင်ရခိုင်ပြည်သူတွေဒီလူတွေအားလုံးအတွက်လူသားစာနာမှုအကူအညီတွေအရေးပေါ်လိုအပ်နေပါတယ်နိုင်ငံတကာအကူအညီတွေဟာပေကပေးမရဆိုသလိုအဓိကလိုအပ်နေတဲ့ပြည်သူတွေထိုင်မရောက်ပါဘူးမြေပြင်မှာထိရောက်မှုမရှိနိုင်တဲ့အချမ်းဖက်စစ်အုပ်စုကဒစင်ကူညီထောက်ပံ့မှုများကိုရပ်ဆိုင်ပြီးလက်တွေ့မြေပြင်ကဒုက္ခရောက်နေတဲ့ပြည်သူတွေထံတိုက်ရိုက်ကိုညီပံ့ပိုးနိုင်မဲ့နေလမ်းများကိုဆောင်ရွက်ချဖို့အထူးတိုက်တွန်းလိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလို2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်ဒီနေ့တင်းစစ်စင်ကိုဒီမှာပြရနာမှာဖြစ်ပါရရှင်။တရင်သားဒေတာတွေထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနဲ့မီဒီယာကွန်ရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါရယ်။တင်းနဲ့မီဒီယာကွန်ရဲ့တင်းဌာနရဲ့ပေါ့ကတ်ဆွလင်းချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။